ကျွန်တော်တို့ဒီမှာဆိုရင်0.660ခုနှစ်ပါကြောင်းမှာရှိပါတယ်။ ဒီတော့ဒီပထမဆုံးကျွန်တော်တို့ကလေးဝယ်ရမယ်ဆိုရင်ကျွန်တော်ဒီပြပါမယ်နော်။ဘာလို့ကျွန်တော်တို့ဒီဖုန်းကိုကျွန်တော်တို့သွားမယ်။သွားပြီးလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးရှိုက်ထဲမှာပေါ့နော်။စတာ9669ကျွန်တော်က3တုံညာ60ကျွန်တော်ရိုက်လိုက်ပေါ့နော်။ဒီလိုရိုက်ပြီးတော့ကျွန်တော်တို့ကကောနေလိုက်ပေါ့နော်။နောက်ရိုက်ရမယ့်နံပါတ်ကဒီမှာဆိုရင်စတာ9669ပြီးစီလို့စစ်ပေါ့နော်။ရိုက်ပြီးတော့အ
Grazie, io ero qua sempre se c'è una classe a uno, e io ero rimasto a messaggiare online più pare. Messaggiare online più pare, io ero rimasto in paia, ma ora è adesso, io ero a ne a te, ne ero rimasto in fuoco, sono un minuto che non volevo, no? Allora mi vuoi la idea, io ero rimasto in paia, rimasto in ma idea poi, io ero tau ne a, io ero rimasto in paia, rimasto in ma idea poi tau ne a, no? ဒါဆိုရင်ကျွန်တော်မှာခဏကြာရှိတာကျွန်တော် point 6ကျော်လောက်ရှိတယ်ပေါ့နော်ဒီမှာ interview ကျွန်တော်ပြန်သွားမယ်ဒီမှာဒါကျွန်တော်အစောရှိတယ်စောရှိတဲ့ point ပေါ့နော်6ကျော်လောက်ခဏ point ရှိတယ်ဒါဆိုရင်အခုဘယ်လောက်ဖြစ်သွားပြီလဲဆိုတော့ကျွန်တော် refresh လုပ်ကြည့်ပါပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ phone ရေရှိရတယ် point 5860ပေါ့နော် point 6နဲ့ကျွန်တော်တိုးလိုက်ဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်တို့ခုနကဒါဆိုရင်ဒီ point ပြရပါပေါ့နော်ဒါဆိုရင်နောက်ထပ်ကျွန်တော်တို့ဘယ်လိုမျိုးဝယ်ရမယ်ဆိုရင်နောက်တစ်ခါကျရင်ကျွန်တော်တို့ဘယ်လိုလုပ်လဲ star 966ဒီသူရတဲ့ချိန်ဒီလိုပုံစံမျိုးနဲ့ကျွန်တော်ထည့်ဝယ်မှာပေါ့နော်ဒီပုံစံမျိုးနဲ့ကျွန်တော်ထည့်ဝယ်မယ်ထည့်ဝယ်လိုက်လို့ရှိရင်ကျွန်တော်တို့ဒီကောင်ကကြတော့ okay ကျွန်တော်တို့ခဏစောင့်ပါတော့ဒါဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ခဏစောင့်ပါဆိုပြီးတော့ပြောရပါတော့ဒါဆိုရင်ကျွန်တော် message ပါကျွန်တော်တို့တစ်ချက်စောင့်နေမှာပေါ့နော်โอเคကျွန်တော်ကဒီ package ကိုကြတော့ကျွန်တော်ကမရလိုက်တော့ဘူးပေါ့နော်ကျွန်တော်အရင်တော့ကျွန်တော်ဝယ်ခဲ့တာဖြစ်တဲ့အခုကျွန်တော်ဝယ်လို့မရတော့ဘူးပေါ့နော်ဒါလို့မိတ်ဆွေကကြတော့ဒီ package ကိုပါဝယ်ကြည့်ပေါ့နော်ဝယ်ကြည့်လို့ရှိရင်ကျွန်တော်တို့ဒီ package ကလည်းကျွန်တော် point ရလိုက်မှာပေါ့နော် point ရလို့ရှိရင်ကျွန်တော်အဲ့ဒါရလာတဲ့ point ပေါ့နော်ဒီကကြတော့ကျွန်တော်တို့ point 6ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ကတော့ဒီ point မရတော့ဘူးပေါ့နော်ဒီဒါဆိုရင်ကျွန်တော်တို့နောက်တစ်ခုထပ်ပြီးတော့ကျွန်တော်နောက်တစ်မျိုးထပ်ဝယ်မယ်ပေါ့နော်နောက်တစ်မျိုးထပ်ဝယ်တာကကျွန်တော်ဘယ်ရက်ဝယ်ရမလဲဆိုရင်ဒါဆိုရင်ကျွန်တော်ကခုနက200ကျပ်နဲ့ကျွန်တော်ထားပါလိုက်ပါတော့အခုဒီကောင်ဟောကြတော့ကျွန်တော်200ကျပ်ဆိုကျွန်တော်က400ဒီပါကျွန်တော်ကုန်သွားပြီပေါ့နော်နောက်တစ်မျိုးကျွန်တော်ပြောရမယ့်ဆိုရင်ကျွန်တော်တို့ Mytel ပြီးလို့သွားမယ်သွားပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ package ဆိုတာလေးရှင်းပါတော့နော်ဒါ package ဆိုတာလေးကျွန်တော်ရှင်းပါတယ်ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုနှိပ်လိုက်ပါပေါ့နော်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့အောက်နံနဲ့ဆွဲလိုက်ပါတော့အောက်နံနဲ့ဆွဲလိုက်လို့ရှိရင်ကျွန်တော်တို့အဲဘာတွေ့မလဲဆိုရင်ဒီကျွန်တော်ကြည့်ကြမယ်โอเคကျွန်တော်ဒီ package လေးပေါ့နော်ကျွန်တော်200ကျပ်ဝယ်တဲ့ HTML package ပေါ့နော်ဒါကြတော့ကျွန်တော်တို့ကမိနစ်30ရဲ့ဒါရပေါ့နော်ကျွန်တော်ဝယ်တဲ့ဥဒါမှာဒါလို့ကျွန်တော်တို့ဒီကောင်ကိုဝယ်လို့ရှိရင်ဘာရမလဲဆိုရင်ဒီမှာဆိုရင် point ကျွန်တော်တို့400ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုရင်ဒီပြားနေတဲ့ point ကိုပေါ့နော်ကျွန်တော်တို့ပြောထားပြပါတယ်ကျွန်တော်တို့ဒီကောင်ကကျွန်တော်တို့ Mytel မတဲ့ပြည်နဲ့ဝယ်မှာပေါ့နော်ကျွန်တော်ဒီကောင်နဲ့ဝယ်မှာကျွန်တော်တို့ရမှာဖြစ်ပါတယ်။တော့ဒီအောက်ကပယ်လင်းနဲ့ဝယ်ရင်တော့ကျွန်တော်တို့ကမရနိုင်ဘူးပေါ့နော်။ဝယ်တာဆိုရင်ကျွန်တော်မိုင်းတဲ့ပြည်နဲ့ကျွန်တော်ဝယ်လိုက်မှာပေါ့နော်။ခေတာဆိုရင်ကျွန်တော်ကိုဒင်းကိုတက်ပြီပေါ့နော်။ပြီးကျွန်တော်တို့ကမိုင်းတဲ့ OTP နဲ့ပဲကျွန်တော်ရပါပါပေါ့နော်။အော်ဒါထည့်ပေးမယ်ပြီးကျွန်တော်တို့ Mytel Pay ရဲ့ကျွန်တော်တို့ပြင်လာပတ်ပေါ့နော်ထည့်ပေးပြီးကျွန်တော်တို့ဒါ confirm နေလိုက်ပါတော့
vì đã cho nó cho nó máy đe bị máy đe pha trên trọng là bà lại đồng từ của nó cho nó mà đi vào về luôn nhà trên này của nó thế nó mấy giờ đi có này về đấy cho nó đi có này về cho nó quay đi khu thời gian mấy cho nó là máy đe cho nó mà tấu là trả luôn được cho nó phiền phiền nó cho nó máy đe á và đam mưu cho nó phá xe á tìm phụ đại cho nó phiền phiền nó của nó xử lý cho nó máy đe và xe của cho nó chạy xe chỉ của nó โอเคจนเราไปเช็คอัปเดตหมดแล้วเนาะถ้าเกิดไม่ซื้อก็ได้จนเราไปได้ไหมเราไปบ้านเลยดิฉันเราถามสิที่อะไรจนเราไปยังไงบ้างเนาะคนนั้นก็จนเราที่ในอันนั้นเราไปใช้ที่ก็ไปจนเราว่าตัวยาวเนาะไปตัวที่จนเราไปพูดอะไรกับเขาเนาะถ้าอะไรจนเราเนี่ยจะเอาไว้ดูอะไรไปเนาะแล้วก็จะจนเราไปบ้านเลยดิฉันจนเราไม่ได้วิดีโอจนเราทำแบบนี้ไป Okay, đã hướng cho nó máy đẹp bây giờ cho nó dọa vài bỏ nó. Ok, thì mà thấy cho nó lúa máy đẹp bây giờ thì cho nó bắt kỳ đi xe bỏ, mà máy đẹp bây giờ xì đấy. Thì đấy thì bây giờ cho nó lúa bắt kỳ thực cho nó vô hạ bỏ nó. Nó vô hạ mà bắt kỳ ở bên đó đấy xuống. Tổng hợp tổng trẻ này cho nó lúa, quay tổng hợp này đẹp thì cho nó vô hạ mà chụp bỏ đấy. Ok, đã hướng cho nó lúa vô hạ mà bỏ nó. Tại sao hết trường hợp là ông nhà bài của nó đi mà trường hợp mà sĩ phụ đẹp của nó mà sĩ phụ đấy trường hợp quay tốt nhà trường hợp giả bài của nó tại sao hết trường hợp là bà mai là trường hợp quay cho này ai ấy tôi biết trình là trường hợp quay mấy hợp đoàn trường hợp đó là cái quay đồng nhà này của nó เราอย่างนี้ใช่ไหมนักผู้ว่าจะเราดูว่าปล่อยงานจะเราจะไปเช่าอะไรหรือว่าเติมยาบ้านนั้นปล่อยกู้ยาไหมเราที่ก่อนตัวเองปล่อยงานจะเราดูว่าเช่าในยาบ้านนั้นดูเดี๋ยวปล่อยเช่าเนี่ยจะเราอย่างมาพิบาร์ดีวิธีที่จะเราอย่างอะไรปล่อยเดี๋ยวจะเราไม่ได้วิธีมาบางครั้งนี้จะเราเปลี่ยนเลยอย่างหัวเนาะวิธีที่จะเราอย่างที่ปล่อยงานเช่าในยาคือจะเราดูว่าในเรื่องนี้ใช่ไหมที่มาบ้านเนาะ วันเช้าเราทำด้วยมะกาไปในเช้าเลยมาบ้านเนาะแต่ตอนนี้เช้าเราอยากพิจารณาด้วยจะรู้ว่าโต๊ะจีนจะเป็นเลือดยามาพิบาร์ดีที่จะเราดีจริงเนาะดีจริงจะเราเลือดเลือดยามาพิบาร์ดีแล้วคนเราจะโน้มมาชีด้านะแต่ต้องมะกาไปวะเนาะ โอเคจะเอาที่มาจ่ายวะเนาะแต่ที่โซเวียตจะยอมเลยใช่ไหมเนาะโอเคที่มาจะเอาลาที่เราดูเราชี้เลยใช่ไหมถ้าเราเรียนกล่าวไว้วะเนาะถ้าเราเรียนกล่าวไว้ใช่ไหมจะเอาปะไปเราชี้เลยจะเอาที่ใช้จริงจริงวะเนาะโอเคอ่าทาวเลียสุด เวทีมาสวยชัวร์ถ้าสุดยอดเลยวะเนาะอารมณ์ดีฮะมาการไปจันทร์เราอยากเลยวะเนาะเดี๋ยวเราคนนั้นจันทร์เราดูที่จันทร์เราคนนั้นชิมาไว้รู้มีอะไรบัดยินนักผู้ว่าจันทร์เราไว้รู้ยากันเสร็จแล้วจันทร์เราเนี่ยทีมชีบีก้าจันทร์เราว่าคนนั้นเราดีอย่างไรเสร็จจันทร์เราว่าสิจีบีวะเนาะสิจีบีจะจอดที่จันทร์เราอยากมาชิบาร์ได้แต่จันทร์เราคนนั้นบัดยินนักผู้จันทร์เราไว้รู้มีอะไรกันเสร็จแล้วเดี๋ยวมาอารมณ์ดีมาการไปยานะผิวบาร์ได้ไม่สวยจันทร์เราค
ရတယ်နဲ့ကျွန်တော်တို့ကဆက်ချပြီးကြောရမှာဖြစ်ပါတယ်။ဒီနေ့မှလည်းကျွန်တော်ပြောပြပေးကြတော့ Mytel အားနေပြီးကျွန်တော်ကူရချက်တယ်နဲ့ဆက်ချပြီးကြအောင်ဒီလိုမျိုးဝယ်လို့ရမယ်ဆိုတဲ့နည်းလမ်းလေးကိုပြောပြပေးတာဖြစ်ပါတယ်။ဒီလိုမျိုးဗီဒီယိုလေးကိုစောင့်ကြရလို့ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe နေနေပါနဲ့။အားလုံးကျေးဇူးတင်ပါတယ်။